ကျွန်တော်ဒီနေ့ဒီ iPhone battery ဘယ်လိုလဲရမလဲဆိုတော့ကျွန်တော်ပြပေးမှာဖြစ်ပါတယ် battery ကတော့ကျွန်တော်ရှိပြီးသားဒီမှာမှာထားတာရောက်လာပါပြီ screw လေးနှစ်ခုကိုဖြုတ်လိုက်ပါမယ်
ဒါပဲအကုန်လုံး battery လဲတော့ပြီးသွားပါပြီဒါဆိုရင်တော့ကျွန်တော်တို့ battery ကောင်းကောင်းလေးနဲ့ကြာလေးဖုန်းသုံးလို့ရပါပြီခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဖုန်းဘယ် model မဆိုလဲလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်